အခုတင်ဆက်ပေးမယ့်သတင်းကတော့စီးပွားရေးတက်ကတို့ចောင်းចို့ဖို့ရင်ပရိတ်ပေါက်သွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။စီးပွားရေးတက်ကတို့ចောင်းចို့ဖို့ ရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့ဆရာဆန်လန်းနဲ့ရေကူးကန်လမ်းကြောင်းမှာဖြစ်ပွားခဲ့တာဖြစ်ပြီးတော့အယောင်းဆိုင်ခြံတကားနဲ့တစ်ပင်ကိုဝင်တိုက်ခဲ့တာဖြစ်ပါတယ်။စီးပွားရေးတက်ကတို့ចောင်းအချို့အပိုဘီအမ်ရင်ဟာចောင်းသားចောင်းသူဦးရေ30ခန်းတင်ဆောင်လာကစီးပွားရေးတက်ကတို့ဘက်ကိုပြန်လဲမောင်းနှင်လာစဉ်ရက်ထားသောရင်တစည်းကိုကြော်တက်စဉ်အချိန်လွန်ပြီးတော့ဘရိတ်ပေါက်သွား
မရှိဘူးလို့သိရပါရရှင်။